ကျွန်တော်အားလုံးကြိတ်မှမကြိတ်တာမကြိတ်ကြောင်းဆန္ဒပေါ်ထုတ်ပြန်ရှိပါတယ်အဲ့ဒါလူခွေဖြစ်ပါတယ်ကျွန်တော်အားလုံးရဲ့ခွေကိုညီညီရပြတာဟုတ်ပါတယ်နော်ဟုတ်ပါတယ်ဘုရားမှာမုန်းလားဆိုမုန်းတရားဘာမှမပါဘူးတင်းအာနာရှင်စနစ်ကိုလုံးဝကန့်ကွက်တဲ့ရှောင်းချတဲ့ကြိတ်လားမေးမကြိုက်ဘူးဒီစနစ်အောင်မှာနေရှင်လားဆိုရင်မနေရှင်ဘူးအဲ့တော့ကျွန်တော်အားလုံးစူပေါင်းပြီးရင်းငေးချင်း
ကျွန်တော်တို့ပြည်သူတွေလုံချင်တဲ့အချိန်မှာလုံချင်တဲ့လုံလို့ရတယ်ဆိုတဲ့အကျင့်ဇိုးကြီးနဲ့နိုင်ကြည့်နေတာကိုမခံချင်လို့ကျွန်တော်တို့အားလုံးတိုက်ပွဲဝင်နေကြဖြစ်ပါတယ်။အားလုံးတုံ့တက်နေပြီဗျာ။ကျွန်တော်တို့တွေနိုင်ငံတကာနဲ့ရေမောင်တန်းပြီးတော့အာဆီယံမှာကျွန်တော်တို့အမိလိုက်နေပြီဗျာ။ကျွန်တော်တို့ရှေ့ကိုသွားနေတဲ့အချိန်မှာဘာလို့နောက်ပြန်သွားတော့မှလဲ။ဟုတ်တယ်မလား။ဟုတ်ပါတယ်။အားလုံးပြည်သူနဲ့ကျွန်တော်တို့လူပညာရှင်တွေဆိုတာတသားလည်းပါပဲ။အဲ့တော့ကျွန်တော်တို့နေတိုင်းကျွန်တော်တို့စိတ်ချမ်းသာနေတာမဟုတ်ဘူးခင်ဗျာအားလုံးကစိတ်ညစ်နေကြတယ်ဒါပေမဲ့ကျွန်တော်တို့စိတ်ချမ်းသာဖို့အတွက်အားလုံးလက်တွဲညီပြီးတော့အားလုံးတူတူသွားနေကြတယ်ပန်းနိုင်အောင်အားလုံးလိုက်ပါလားလိုက်ပါရုံးမတိုင်တဲ့ရုံးမတိုင်တဲ့ရုံးဖိတ်ရုံးဖိတ်ရုံးမတိုင်တဲ့ရုံးမတိုင်တဲ့ရုံးဖိတ်ရုံးဖိတ်ဟိုတို့ပြီးရစစ်ကြည့်ကြောင်းဒီလူတွေကိုတတ်မှာမဟုတ်ဘူးဟိုတို့ပြီးရစစ်ကြည့်ကြောင်းဒီလူတွေကိုတတ်မှာမဟုတ်ဘူးကျွန်တော်ကရှင်းတဲ့ရှင်းတော့ရတယ်။ကျောင်းသားတွေဟန်ပြူတွေလည်းသူပညာရှင်တွေကဆိုင်းကြီးရဲ့ဇွတ်လပ်မှုအတွက်ကျွန်တော်တို့ရှင်းတော့ပါဝင်ခဲ့ပါတယ်။အခုဆိုလို့ရှိရင်ခေါက်ဝက်ရှင်းတဲ့ကြီးကျွန်တော်နဲ့အတူပါဝင်ခဲ့တဲ့ခင်ဗျာကိုစင်ဝိုင်းတို့ကိုရိုင်းတို့ဟာဆိုလို့ရှိရင်အခုချိန်ထိ30မိနစ်ကြာမှကျွန်တော်တို့နဲ့သသားတွေပဲအာသာရှင်စနစ်ကိုတော်လှန်ရေးရှိပါတယ်။